မင်္ဂလာပါရှင်ယခုချိန်အားစတင်ပြီးကပ္ပရွှေဈေးသုံးသက်ချက်များကိုတင်ပြပေးပါမယ်ပြီးခဲ့တဲ့တပတ်တာကာလအတွင်းကပ္ပရွှေဈေးဟာတအောင်စာကို1526ဝန်းကျင်နဲ့ဈေးဖွင့်ခဲ့ပြီးအမြင့်ဆုံးဈေး1559အနိုင်ဆုံးဈေး1502အတွင်းရောင်းဝယ်ခဲ့ကြရာ1506နဲ့ဈေးပိတ်သွားခဲ့ပါတယ်တပတ်တာလုံး54ဒေါ်လာပြောင်းလဲခဲ့ပြီး 3.500 ခန့်နှုန်းဖြင့်အတက်အကျပြောင်းလဲခဲ့ပါတယ်ပြီးခဲ့တဲ့တပတ်တနင်္လာနေ့မှာဈေးအေးနေခဲ့ပြီးမြန်အင်္ဂါနေ့အစလို့ဈေးတက်ခဲ့ပြီးဗုဒ္ဓဟူးနေ့မှာအမြင့်ဆုံးဈေးဖြစ်ခဲ့တဲ့1559သို့ရောက်ရှိခဲ့ပါတယ်။ဒါပေမဲ့ trade-off ဆွေးနွေးမှုတွေပြန်လည်စတင်မယ်လို့ကြေညာခဲ့တဲ့ကြာတာပရင်းနေ့မှာတော့တနေ့တည်းဒေါ်လာ50ကျော်ကျခဲ့ပြီးတောက်ကြာနေ့မှာတော့ NFP data ပေါင်းဝဲပြောကြားချက်တွေကြောင့် spike ဖြစ်ခဲ့ပြီးဈေးပိတ်သွားခဲ့ပါတယ်။လာမယ့်ရက်တစ်ပတ်မှာစောင့်ကြည့်တဲ့ fundamental data များအနေနဲ့ဗုဒ္ဓဟူးနေ့ည9နာရီအချိန်မှာ US ရဲ့ PPI နဲ့ Core PPI ၊ကြာတာပရင်းနေ့ည9နာရီအချိန်မှာ US ရဲ့ CPI နဲ့ Core CPI ၊တောက်ကြနေ့ည9နာရီအချိန်မှာ US ရဲ့ Retail နဲ့ Core Retail တို့ပဲဖြစ်ပါတယ်ရှိတဲ့ဘက်အတွက်ကပ္ပရွှေဈေးရဲ့အရေးကြီးတဲ့ technical ဈေးတန်းများကတော့1521ဝန်းကျင်ဟာတပတ်တာမြပွအလဲဈေးတန်းဖြစ်ပြီးဈေးတက်မယ်ဆိုရင်1531 1541 1558တို့ဟာတတိပြုရမယ့် resistant အကန့်ဈေးတန်းများပဲဖြစ်ပါတယ်ဈေးကြမယ်ဆိုရင်1486 1489 1469တို့ဟာအရေးကြီးတဲ့ support အထောက်ဈေးတန်းများပဲဖြစ်ပါတယ်ဆက်လက်ပြီးကပ္ပရေနံဈေး WTI QY ရဲ့သုံးသက်ချက်များကိုတင်ပြပေးပါမယ်။ပြီးခဲ့တဲ့တပတ်တာကာလအတွင်းကပ္ပရေနံဈေးဟာတစီကို 54.83 နဲ့ဈေးဖွင့်ခဲ့ပြီးအမြင့်ဆုံးဈေး 59.6 နဲ့အနိုင်ဆုံးဈေး 52.95 အတွင်းရောင်းဝယ်ခဲ့ကြရာ 56.59 နဲ့ဈေးပိတ်သွားခဲ့ပါတယ်။တပတ်တာလုံး 4.89 ဒေါ်လာပြောင်းလဲခဲ့ပြီး 9.23 ခန့်နှုန်းဖြင့်အတက်အကျပြောင်းလဲခဲ့ပါတယ်။ပြီးခဲ့တဲ့တပတ်မှာရေနံဈေးဟာတနင်္လာနေ့မှာဈေးအေးနေခဲ့ပေမဲ့အင်္ဂါနေ့မှာတော့တပတ်တာအနိုင်ဆုံးဈေးဖြစ်တဲ့ 52.95 အထိကျခဲ့ပါတယ်။ဗုဒ္ဓဟူးနေ့မှာတော့ဈေးပြန်တက်ခဲ့ပြီးစတာဘရင်းနေ့ဒေတာထွက်ချိန်မှာတော့အမြင့်ဆုံးဈေး 59.59 ကိုရောက်ရှိခဲ့ပြီးပြန်လည်ကျဆင်းခဲ့ပါတယ်။ရေနံဟာလက်တလုံးမှာဖတ်ဥခရပောင်းဝဲရဲ့မှတ်ချက်နဲ့အတူဈေးပြန်တက်ခဲ့ပေမဲ့ US ကရေနံထုတ်လုပ်သူတွေကတော့ဝန်ထမ်းလျှော့ဈေးရိတ်လျှော့တွေလုပ်နေကြပါတယ်။ရခင်တပတ်ကစတာဘရင်းနေ့မှာဒေတာထွက်ပြီးမဲ့ဒီတပတ်မှာတော့ဗုဒ္ဓဟူးနေ့မှာပဲပုံမှန်အတိုင်းထွက်ရှိမှာဖြစ်ပါတယ်။ဒါပေမဲ့ဒီတပတ်မှာတော့ OPEC GMMC အစည်းအဝေးဟာစတာဘရင်းနေ့မှာပြုလုပ်မှာဖြစ်ပါတယ်။ရှေ့တပတ်အတွက်ကမ္ဘာရေနံဈေးရဲ့အရေးကြီးတဲ့ technical ဈေးတန်းများကတော့ 55.65 ဝန်းကျင်ဟာတပတ်တာမြပွန့်အလဲဈေးတန်းဖြစ်ပြီးဈေးတက်မယ်ဆိုရင် 58.55 60.52 63.42 တို့ဟာတတိပြုရမယ့် resistant အကန့်ဈေးတန်းများပဲဖြစ်ပါတယ်။ဈေးကြမယ်ဆိုရင် 53.68 50.08 48.81တို့ဟာအရေးကြီးတဲ့ support အထောက်ဈေးတန်းများပဲဖြစ်ပါတယ်။တည်င်းနဲ့သုံးသက်ချက်များကိုဆရာထက်ကပြပို့ထားတာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ကျွန်မခင်စောချင်းပါ။